ရှမ်းပြည်နယ်မြောက်ပိုင်းဒေသမှာတိုက်ပွဲတွေပြင်းထန်နေတဲ့အချိန်မန္တလေးခရိုင်အတွင်းစစ်စင်ရေးတွေကိုချိန်ထားကိုက်ဖော်ဆောင်သွားမယ်လို့မန္တလေးခရိုင်တပ်ရင်းတွေစီကသိရပါဗျ။၁၀29လို့အမည်ပေးထားတဲ့စစ်စင်ရေးတရက်ကိုမြောက်ပိုင်းညောင်မဟာမိတ်၃ဘွဲကအော်တိုဘာလ29ရက်နေ့ကနေစတင်ဖော်ဆောင်နေတာဖြစ်ပြီးလက်ရှိအချိန်မှာတော့ရှမ်းမန္တလေးအဆက်ဖြစ်တဲ့နောင်ချိုမြို့နယ်အထိကူးဆက်လာခဲ့ပြီးတိုက်ပွဲတွေပြင်းထန်နေရလဲဖြစ်ပါတယ်။မန္တလေးခရိုင်အတွင်း၁၀29စစ်စင်ရေးရဲ့အစိပ်ပိုင်းတစ်ခုဖြစ်စစ်စင်ရေးတွေဖော်ဆောင်သွားမှာဖြစ်ပြီးတောက်တမန်အင်းမှာအောင်လံဆိုက်ထုတ်ခဲ့တယ်လို့မန္တလေးမြို့ရဲ့နေရာတချို့မှာတက်လန့်စာတွေကျဲချကာပြည်သူတွေကိုအသိပေးခဲ့တယ်လို့မန္တလေးခရိုင်အမှတ်3တရင်မှုကဆိုပါတယ်။ရှမ်းမြောက်တခွင်ရနေစခဲ့တဲ့ညီနောင်မဟာမိတ်၃ဘော့ရဲ့ဤတုံညာနှစ်ခုစစ်စင်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မန္တလေးခရိုင်တရင်3 4 5 6အနေနဲ့လည်းကြိုးကြောကြောင်းကျွန်တော်တို့ထောက်ခံကြီးညာချက်စာရန်တွေထုတ်ခဲ့တယ်လို့ကျွန်တော်တို့လူအရင်လည်းကျွန်တော်အနေနဲ့ပူးပေါင်းဆောင်ရွက်ဖို့အသင့်နေတာရှိတယ်လို့ကျွန်တော်တို့ကြီးညာချက်မှာပါရှိထားပါတယ်။အဲကျွန်တော်တို့ဒီရှင်ပြည်သူစစ်စင်ရေးဆိုပြီးတော့မန္တလေးခရိုင်တိုင်းလေးရင်ပူပေါင်းလုပ်တဲ့အဲစစ်စင်ရေးလေးကကျွန်တော်တို့ဒါမန္တလေးမြို့ထဲမှာ drone နဲ့ကျွန်တော်တို့ဒီဟိုစစ်ကောင်စီကိုကျွန်တော်တို့တက်လန့်နဲ့ပေးစာတွေကျွန်တော်တို့ပြည်သူကိုတတိပေးတဲ့စာတွေကျွန်တော်တို့အဲကျဲချခဲ့ပါတယ်အဲဒါလိုပဲအဲတောင်တမန်မှာလည်းကျွန်တော်တို့ရှင်ပြည်သူရဲ့အလံတွေအဲကျွန်တော်တို့တိုင်းလေးရင်အလံတွေကိုစိုက်ထုတ်ခဲ့ပါတယ်ဒါကျွန်တော်တို့စစ်စင်ရေးအတွက်အဲကြိုတင်တတိပေးတဲ့ချင်းကြောက်စာတွေတတိပေးစာတွေစိုက်ထုတ်ခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ဒီညီနောင်မာမိတ်သုံးဘော်ရဲ့တိုက်ပွဲအခြေအနေကနောင်ချိုတိပြင်းထန်ပြီးတော့မြို့သိန်းနဲ့အောင်မြင်မှုတွေအထိဖြစ်လာတဲ့အခြေအနေမျိုးမှာလဲကျွန်တော်တို့ဒီရွှေပြည်စုစစ်စင်အနေနဲ့လဲမြို့သိန်းနိုင်တဲ့အခြေအနေတွေတော့စကားသားကိုကျွန်တော်ပြန်လဲချင်းကြောက်နိုင်တဲ့အခြေအနေအထိကျွန်တော်တို့တွေပြင်ဆင်ထားပါတယ်ရွှေပြည်စုစစ်စင်ရေးကိုမန္တလေးခရိုင်အမှတ်3တရင် PDF MDY မန္တလေးခရိုင်အမှတ်4တရင် SCF မန္တလေးခရိုင်အမှတ်5တရင်မြင့်ငယ် PDF နဲ့မန္တလေးခရိုင်အမှတ်6တရင် NDA တို့ပူးပေါင်းပြင်ဆင်နေကြတာလာအတော်ကြာနေပြီလည်းဖြစ်ပါတယ်စစ်စင်ရေးအဖွဲ့တက်လန့်တဲ့အနေနဲ့နိုဝင်ဘာလ23ရက်နေ့ကမန္တလေးတောင်ကြီးမှာရှိတဲ့စစ်ကောင်စီထောက်လှမ်းရေးတပ်နဲ့ကက်လျက်တီရှိတဲ့ပလာစနစ်နဲ့ရင်းသူလောင်ရေးတပ်တွေကိုဒရုန်းနဲ့ပုံသီးချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ကျွန်တော်တို့စစ်ပြည်သူစစ်စင်ရေးအမည်နဲ့ကျွန်တော်တို့ပုံဝင်ရင်ဒီနေ့အတိုင်းကိုအခြေပိုင်းထောက်လှမ်းရေးတပ်ကြောင့်ပလာစနစ်တွေကိုကျွန်တော်တို့ပုံကြီးတိုက်ခိုက်ခဲ့ပြီးတော့သမာဓိကရင်းသူလောင်ရေးတပ်တွေကိုလည်းကျွန်တော်တို့လေရင်ထိုးချနိုင်တယ်ဒီမရှင်မတိုင်ခင်မှာလည်းကျွန်တော်တို့တခြားနေရာတွေမှာမရှင်တွေလောက်ဆောင်ရပါတယ်။မရှင်တွေသေးခဲ့ပေမဲ့လို့ကျွန်တော်တို့မန္တလေးနေပြည်သူတွေရဲ့ကုညီမှုကြောင့်ကျွန်တော်တို့စိတ်ကြည့်ခဲ့ပြီးတော့နေရင်လည်းပြန်လည်ရရှိခဲ့ရတယ်။ဒီပါလာဆာမရှင်မှာလည်းကုညီတူပါတယ်။ပြည်သူတွေရဲ့ကုညီမှုတွေတောက်ခံမှုတွေကြောင့်ကျွန်တော်တို့လုပ်ငန်းကိုင်ရဲ့လောကမှာတော်လေးစင်ကြီးခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာစကန်သိန်းတိုက်ပွဲတွေလုံဆောင်နေတဲ့ညီနောင်သုံးဘွဲက2029စစ်စင်ရေးကို Nationwide Operation အဖြစ်တိုင်းနိုင်ငံလုံးအနှံ့ဖြန့်ကျက်ပြီးစစ်စင်ရေးတွေလုံဆောင်သွားကြဖို့တိုက်တွန်းထားကြပါတယ်။မလေးခင်အခြေစိုက်တရင်လေးရင်နေနဲ့မြို့သားညီညီအဆိုရကာကွယ်ရေးဝန်ကြီးဌာနရဲ့ကွက်ကဲမှုအောက်ကနေမန္တလေးမြို့ကိုပတ်ပေါင်းဆောင်ကနေထိုးဖောက်ဝင်ရောက်နိုင်ရေးအတွက်စစ်စင်ကြီးတွေစက်တိုက်လုံဆောင်သွားမယ်လို့ဆိုထားပါတယ်ခင်ဗျာ။